ကဘာကျော် K-pop အဖွဲ့ဖြစ်တဲ့ BTS အမှတ်တရပစ္စည်းတွေရောင်းချတဲ့ Pop Up Sign Design New York မြို့မှာဖွင့်ထားပါတယ်။ဟောင်ကောင်ကရုပ်ရှင်ဆုချင်းမြင့်ပွဲကိုတော့ Academy ဆုရှင် Michelle Yu လည်းတက်ရောက်ခဲ့တာပါ။မန်ရေးတန်တာကျော်တက်တက်ရောင်သတင်းလောင်းအစီအစဉ်မှာတင်ဆက်ထားပါတယ်ရှင်။အမေရိကန်ပြည်အောင်စုနယူးယောက်မြို့မှာ K-pop ပြည်သက်တွေနဲ့ပြီးခဲ့တဲ့စနေဧပြီလ15ရက်နေ့ကတော်တော်စီကားခဲ့ပါတယ်။ Hanseonnet ဈေးရောင်းစင်တာမှာ Korea K-pop အဖွဲ့ BTS ရဲ့ယာယီအယောင်ဆိုင်လာဖွင့်လို့ဖြစ်ပါတယ်။ကိုလိုချင်တဲ့ပစ္စည်းတွေမကုန်ခင်ရလိုက်အောင် BTS ပြည်သက်တွေစိုက်မဖွင့်ခင်ရောက်နေအောင်လာဆောင်ခဲ့ကြတာပါ။Saturday was quite hectic. People actually started lining up at 12 at midnight. စနေနေ့ကတော်တော်လုံးလိုက်ရပါတယ်။တန်းချီဖို့ကျမတို့အချိန်ဆပြီးတော့ခွင့်ပြုတဲ့ညတကောင်စနေနေ့ကလူတွေစပြီးတော့တန်းစီနေကြတာပါဒီဆိုင်ရှင်းမှာတည်တည်ချာချာတက်တက်ရဲ့လာတန်းစီကြပါတယ်လို့ဆိုင်ရဲ့လက်ထောက်မန်နေဂျာ Stephanie Chu ကပြောပါတယ်ဒီဆိုင်ကအမေရိကန်ပြည်အောင်စုမှာ BTS ပစ္စည်းယာယီ pop up ဖွင့်တဲ့ဆိုင်ထဲမှာအပြည့်စုံစုံလုပ်ထားတဲ့ပထမဆုံးဆိုင်ဖြစ်တယ်လို့စီစဉ်သူတွေကဆိုပါတယ်ဒီဆိုင်မှာအထိမ့်မဲ့မျိုးစုံကပစ္စည်းတွေကိုရောင်းချပေးပါတယ်အင်ဂျီတွေပြင်အမှတ်တရပစ္စည်းတည်တည်မွမွလေးတွေလည်းအများကြီးပါ2020ခုနှစ် COVID ကပေးကာလမတိုင်ခင်ကပစ္စည်းတွေဖြင့်အခုကိုဗစ်လွန်ကာလ2020ကပစ္စည်းတွေလည်းပါဝင်ပါတယ် We also have merchandise from BTS's reality show In the Soup and J-Hope has worn BTS reality season In the Soup ကပစ္စည်းတွေလည်းရောင်းချပေးပါတယ်ဘောင်းမီတွေက J-Hope ဝတ်ထားတဲ့ပစ္စည်းတွေပါလို့ Stephanie Chu ကရှင်းပြပါတယ်ဒီလိုဆိုင်ဖွင့်ပြီးတော့ BTS ပစ္စည်းတွေရောင်းတာကိုလာအားပေးတဲ့သူတွေလည်းအထူးသဘောကျကြတာပါကျေးဇူးတူဖြစ်တဲ့ကက်သလင်းဒီလန်က It's really cool actually it's nice to see the merchandise အရင်မိုက်ပါတယ်။များအပြင်ကဒီပစ္စည်းတွေကို online ပေါ်မှာပြီးတော့ဖြောပြပွဲအချိန်တွေမှာပဲတွေ့ရတာပါ။ COVID အချိန်တစ်လျှောက်လုံးနဲ့မတွေ့ရတော့အပြင်မှာမတွေ့ရတာကြာပါပြီလို့ပြောသွားတာပါ။ BTS အဖွဲ့ဟာ2013ခုနှစ်မှာထွက်ပေါ်ခဲ့တဲ့အဖွဲ့ဖြစ်ပြီးတော့တောင်ကိုရီးယား K-pop ဂီတရဲ့လက်ရှိအကျော်ကြားဆုံးအဖွဲ့တစ်ဖွဲ့ဖြစ်ပါတယ်။2021ခုနှစ်က American Guitar ဆုပေးပွဲမှာအကောင်းဆုံးအနုပညာရှင်ဆုရလို့ဒီဆုမျိုးအားရအဖွဲ့ရတာသူတို့ပထမဦးဆုံးမှာ Forbes Magazine ကလည်း2019ခုနှစ်မှာ BTS အဖွဲ့ကိုအခွန်အဆောင်မီဝင်ငွေဒေါ်လာ58သန်းနဲ့ကမ္ဘာမှာဝင်ငွေအမြင့်ဆုံးအမျိုးသားဂီတအုပ်စုဖြစ်နေကြေညာခဲ့ပါတယ်။ Oscar ဆုရအားရမင်းသမီး Michelle Yu ရွှေရောင်ဝတ်ဆောင်ရှင်နဲ့ပွဲတက်လာတာအပါအဝင်ထိတ်တန့်အနုပညာရှင်တွေတက်ရောက်တဲ့ဟောင်ကောင်ရုပ်ရှင်ဆုချီးမြှင့်ပွဲကိုဧပြီလ18ရက်နေ့တနင်္ဂနွေနေ့ကကျင်းပသွားခဲ့တာပါ။ဒီဆုချီးမြှင့်ပွဲမှာပေးအပ်တဲ့ဆုတွေမှာတော့အငင်းပွားစရာဖြစ်နေတဲ့ To My 13 Year Old Self အသက်19နှစ်အရွယ်ငါအတွက်ဆိုတဲ့မှတ်တမ်းရုပ်ရှင်ကားကအကောင်းဆုံးဇာတ်ကားဆုရရှိသွားပါတယ်။ဒါရိုက်တာမေဘောချောင်းရက်ကူတဲ့ဒီမှတ်တမ်းရုပ်ရှင်ကားကဟောင်ကောင်မှာမတည်မငြိမ်ဖြစ်နေတဲ့ဆယ်စုနှစ်တစ်ခုကျော်ကြာကာလအချိန်အတွင်းမှာအလဲတန်းနဲ့အထက်တန်း secondary ကျောင်းသူ6ဦးရဲ့ဘဝဖျက်ကျော်ပုံကိုရိုက်ပြထားပါတယ်။ဒါပေမဲ့ဒီမှတ်တမ်းရုပ်ရှင်ကမှပါဝင်တဲ့ကလေးမလေးတစ်ယောက်ကသူ့ရဲ့ကိုရီးယားကိုယ်တော်တွေကိုလူများကိုပြသဖို့မဟုတ်ပါဘူး။သဘောမတူပါဘူးလို့ပြောခဲ့တာကြောင့်ရုပ်ရှင်ယုံတွေမှာပြသတာကိုရက်လိုက်ရတာပါ။တကယ်တော့ဒီမှတ်တမ်းရုပ်ရှင်ကရိုက်ကူးချိန်မှာကျောင်းကရောကျောင်းဝဆံမကြီးကရောခွင့်ပြုခဲ့တာဖြစ်တဲ့အပြင်ပါဝင်တဲ့ကလေးတွေအကုန်လုံးကြည်ကျင်းနဲ့နဲ့သဘောတူပြီးတော့မှရိုက်ကူးခဲ့တာပါ။မိုင်းကျောင်းကကျောပန်းဝမ်ကျောပန်းကျွန်တော်တို့ရုပ်ရှင်ကအခုဆုရတယ်လို့ပဲအများပြည်သူရဲ့ကြည့်ရှုအသိမှတ်ပြုမှုကိုရတဲ့နယ်လို့ Travel Director ဝင်းလျံခုတ်ကဆုရရှိပြီးတဲ့နောက်မှာပြောသွားပါတယ်သူကအခုလိုမျိုးရုံတင်ပြသခွင့်ပြတ်သွားတော့လူများများကြည့်လို့မရတဲ့ကိစ္စကိုစိတ်ပြက်လက်ပြက်ပြောသွားတာပါကိုယ်တိုင်ကြည့်လိုက်ရရင်ဒီရုပ်ရှင်နဲ့ပတ်သက်ပြီးတော့ပုံမှန်မှန်ကန်ကန်သုံးသပ်ဝေဖန်နိုင်မယ်လို့လည်းသူကပြောပါတယ်ဒီဆုချီးမြှင့်ပွဲမှာအကောင်းဆုံးအမျိုးသမီးတရုတ်ဆောင်စုကိုတော့ဆမ်မီချန်းကLost Love ဆိုတဲ့ရုပ်ရှင်ကနေရရှိသွားပါတယ်။ကလေးတွေမွေးစားတဲ့မိခင်တူဝမ်းနဲ့ခံစားရတဲ့ဇယုတ်ကနေတရုတ်ဆောင်ထားတာပါ။42ကြိမ်မြောက်ဟောင်ကောင်ရုပ်ရှင်ဆုချီးမြှင့်ပွဲကိုဟောင်ကောင်ယဉ်ကျေးမှုစင်တာမှာအရင်တမဲ့အချိန်လိုအပြည့်ပြန်ပြောကျင်းပခဲ့တာပါ။ COVID ကန့်သတ်ချက်တွေတရုတ်အစိုးရကရုပ်သိမ်းပေးလိုက်လို့လေဒီလိုမျိုးစီစီကာကပြန်ပြောကျင်းပနိုင်တာဖြစ်ပါတယ်။